ဒီနေ့မှာတော့ပေါ့နော်အရင်ချစ်တဲ့ညီအမအကြောင်းတက်ဆက်ပြီးတော့မှာဖြစ်ပါတယ်အဲ့ဆိုလည်းကိုသွားလိုက်ကြအောင်ခရူခရဟဲညီမလေးထားတော့ဒီနေ့ကျောင်းပိတ်တယ်ဆိုညီမလေးကိုကစားကွင်းလိုက်ပို့မယ်အဲ့ဆိုရင်သွားကြမယ်လားအခုကတော့မျက်နှာတက်သွားတိုက်မယ်နော်ညီမလေးโอเคပါမမသွားမယ်ဒီတော့မယ်နော်မလေးဒီနေ့ပါစားကျင်တော့မမစားချင်ဘူးမမအေးပြီးတော့မမျက်နှာတက်လာအောင်မလည်းမျက်နှာတက်ပြီးပြီညီမလေးလည်းမျက်နှာတက်ပြီးဆိုတော့မတို့မနက်စာသွားစားကြမယ်နော်လာခဲ့သွားမယ်ဟုတ်ကဲ့ပါမမကဲသွားကြမယ်နော်ညီမလေးဒီနေ့အပြင်မှာစားပလားအိမ်မှာပဲမချက်တယ်လိုက်ရစားမှာလည်းအပြင်မှာစားမယ်လေဒီနေ့ကျောင်းပိတ်ရဆိုတော့အပြင်မှာပဲစားကြမယ်နော်မအေးပါညီမလေးတော့အဲ့ဆိုရင်မရောအဝတ်စားတွေလဲပြီးတော့အခုသွားကြမယ်နော်ကဲပါမအေးအဲ့ဆိုသွားကြမယ်နေမအဝတ်စားလွှဲလာအောင်မအပြင်ထွက်နေပြီလို့မရဘူးလားပါတယ်မတာအဝတ်စားအေးစေးလေညီမလေးဘူကိုထုတ်ထားပြအောင်နော်မအေးပါညီမလေးတာပြင်ထွက်နေဟုတ်ကဲ့သွားပြီကဲငါအဝတ်စားလွှဲနေတော့ဒီနားလေးမှာစောင့်နေမယ်ငါညီမလေးလည်းထွက်သွားပြီဆိုတော့အဝတ်စားလေးလွှဲလာအောင်မယ်ဝစ်စားလေးလည်းပြီးပြီဆိုတော့ကငါညီမလေးကိုတော့ခေါ်လာအောင်ညီမလေးဝစ်စားလေးထုတ်လာအောင်မယ်ညီမလေးဝစ်စားလေးထုတ်ပြီးသွားပြီအဲ့ဆိုအရှိထွက်လာအောင်မယ်ညီမလေးရှင်မလေးဒီဝစ်ဆောင်လေးလာမသိဘူးလာတယ်မရမ်းလာတယ်နော်အဲ့ဆိုညီမလေးလေအခန်းထဲဝင်ပြီးတော့အမဝယ်စားလဲလာအောင်မနော်မအေးကဲတော့မယ်ဝယ်စားလေးလဲလာဝယ်စားလေးလဲပြီးငါချစ်စရာလေးပါပဲမငါ့ကိုလိုက်တည့်ရတော့ငါအစိမ်းရောကြိုက်တာကဲမရေသမီးလာလားလာရပေါ့ငါညမဒီကွာပေါ်မှာချိုးသွားငါညမလေးပဲနော်အဲ့ဆိုသွားကြမယ်လာအရှိဆိုဆိုင်နာလေးရောက်ပြီကဲဆိုင်နာရောက်ပြီမလေးဆန်းဟုတ်ကဲ့မလာသွားမယ်ဝင်ကြမယ်လားအမမင်္ဂလာပါရှင်ကဲမင်္ဂလာပါအသုံးဆောင်လည်းမသိဘူးရှင်လေးညီမဟိုကော်ဖီတစ်ခွက်ရယ်ကိန်းမုံတစ်ခွက်ရယ်ပေးရနော်ဟုတ်ကဲ့ပါရှင်အဲ့ဆိုကျမတို့ထိုင်လာအောင်မယ်နော်လာညီမတို့ကိန်းမုံမကော်ဖီစားမယ်ကဲစားလို့ကောင်းလိုက်တာညီမလေးစားကောင်းလားဟုတ်ကဲ့မစားကောင်းပါတယ်အေးဟုတ်တယ်နော်မနေ့ပြန်ကြရင်ကစားကွင်းလိုက်ဖို့မယ်ဟုတ်ကဲ့ဒီနေ့ကတော့ဒီမုံဆိုင်လေးမှာပဲမုံလေးစားရင်းနဲ့မတို့ကော်ဖီလေးတွေတောင်းမယ်နော်ဟုတ်ကဲ့ပါကဲဇလန်းလေးကတော့ဒီလောက်ပါပဲရှင်အလုံးကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာလည်းဒီလိုမျိုးစိတ်ဝင်စားစရာဆက်ကွန်မန့်လေးကြည့်ချင်တော့ like and subscribe လုပ်ပေးဖို့မမေ့ပါနဲ့အားလုံးပဲတက်တာပါ